ဒီနေ့ကြည့်ပြ sharing လုပ်ပေးမယ့်သင်ခန်းစာလေးက pivot table သုံးတဲ့အခါမှာမှားတတ်တဲ့အမှားတွေဘယ်နေရာမှာအတိကတတိထားရမလဲတတိထားရမယ့်အချက်ကလေးတွေကိုဒီ video lesson လေးမှာ sharing လုပ်ပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကဘယ်သူတွေအတွက်လဲဆိုတော့ကြည့်ပြတို့ဒီ Excel ကိုသုံးပြီးတော့မှ report ထုတ်နေရတဲ့သူတွေ pivot table ကိုသုံးပြီးတော့မှ report ထုတ်တဲ့အခါမှာအချိန်တွေအများကြီးပေးနေရတဲ့သူတွေပြီးရင်ဒီ pivot table ကိုသုံးတဲ့အခါမှာကိုယ့်ရဲ့ table ထဲမှာစာရင်းတွေကအလွတ်တွေမပါဘဲနဲ့ blank တွေဖြစ်နေတယ်ဘာကြောင့်လဲဆိုတော့အဖြေရှာနေရတဲ့သူတွေပြီးရင် report တွေကိုဘယ်လိုကောင်းကောင်းပြင်ဆင်ရမလဲဆိုတာကိုမသိသေးတဲ့သူတွေအတွက်ဒီ video lesson လေးကအဓိက sharing လုပ်ပေးရခြင်းဖြစ်ပါတယ်အဲ့တော့စကြည့်အောင်အဲ့တော့ပထမဦးဆုံးတစ်ချက်ကကိုဆွဲနေတဲ့ကိုယ့်ရဲ့ pivot table မှာ data တွေအလွတ်မပါဘဲနဲ့ဘာကြောင့် blank ဖြစ်တာလဲအဲ့ဒီဟာကအဖြေရှာရမယ်ဆိုရင်လွယ်လွယ်လေးပဲပထမဦးဆုံး pivot table စဆွဲတဲ့အခါမှာဆက်လက်မှတ်တာလိုလို့ပါဘယ်လိုဆက်လက်မှတ်လိုက်တာလဲဆိုရင်ဆက်လက်ဩပေးပြီးတော့သုံးလိုက်မိတာအဲ့ဒါကပထမတစ်ချက်အဲ့ဒီဆက်လက်ဩပေးလိုက်တဲ့အတွက်ကိုယ့်ရဲ့မူရင်း data မှာအလွတ်မပါဘဲနဲ့ဒီလိုမျိုး blank လေးပါနေတာကိုတွေ့ရလိမ့်မယ်အဲ့တော့ teacher တရားကြီးကို delete လုပ်လိုက်မယ် delete လုပ်လို့မရပါဘူးစပေပါလေးနဲ့ဖြတ်ရင်ဖြတ်မှာပဲရပါမယ်ဖြတ်တဲ့အခါမှာလဲသူကအောက်မှာတရိုးအလွတ်ကတော့ကျန်နေခဲ့မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေရာမှာတေချာလေးပြောချင်တာက pivot table ဖန်တီးတဲ့အခါမှာကိုယ့်ရဲ့ table ကိုကိုယ့်ရဲ့ဇယားကိုဆက်လက်ဩပေးပြီးတော့ pivot table မတိဆောက်ပါနဲ့အဲ့ဒါပထမဆုံးတစ်ချက်ပါဒုတိယတစ်ချက်ကကိုယ့်ရဲ့ data လေးကိုရှိသလောက်လေးပဲဒီလိုလေးပေါ့နော်ရှိသလောက်လေးပဲဆက်လက်မှတ်ပြီးတော့ pivot table မတိဆောက်ပါနဲ့အဲ့ဒါကကြတော့ဘာအားနည်းချက်ရှိလဲဆိုရင်ဥပမာကြည်ပြဒီမှာစရင်သွင်းထားတဲ့ database က A1 ကနေပြီးတော့မှ A248 I248 ရှိတယ်ဟုတ်ပြီဒါဆိုရင်ကြည်ပြတို့ကဒီလောက်ပဲဆက်လက်မှတ်ပြီးတော့သုံးလိုက်တယ်ဆိုရင်အောက်မှာ data ထပ်တိုးလာခဲ့ရင်ကိုယ့်ရဲ့ pivot table မှာအောက်ကထပ်တိုးတဲ့ data ဒီ refresh ဘယ်လိုပဲလုပ်မဝင်ပါဘူးဟုတ်ပြီနော်ဒါကြောင့်မလို့ဒုတိယတစ်ချက်အနေနဲ့တတိထားရမှာကဆက်လက်မှတ်တဲ့အခါမှာကိုသုံးထားတဲ့ data လေးကိုပဲကွက်ပြီးတော့ဆက်လက်မှတ်ပါနဲ့။ဆရာမရေဒါအသေးပဲကျမတို့ကတော့ဘာမှထပ်မထည့်တော့ဘူးကျွန်တော်တို့ကတော့ဘာမှမထည့်တော့ဘူးဒီအတိုင်းပဲသုံးရမယ်ဆိုရင်တော့ကိုလိုတဲ့အပိုင်းလေးကိုပဲဆက်လက်မှတ်ပြီးတော့သုံးလို့ရပါတယ်။အကယ်၍များ data ထပ်တိုးတာတွေရှိလာခဲ့မယ်ဆိုရင်ကြည်ပြတို့လိုတလောက်လေးပဲ data ရှိတလောက်လေးပဲဆက်လက်မှတ်တဲ့နီလန်းဒီအဆင်မပြေနိုင်ပါဘူး။ဒါကြောင့်မလို့ဒီနှစ်ချက်ကိုတတိထားပါ။ Okay ဒါဆိုရင်ဒီချက်ဘယ်လိုလုပ်ရမလဲလွယ်လွယ်လေးပဲကိုယ့်ရဲ့မူရင်း data ကို table တိဆောက်လိုက်ပါ table တိဆောက်လိုက်တယ်ဆိုရင်ခုနကတော့လိုမျိုး data တွေကိုရှိသလောက်ပဲဆက်လက်မှတ်เสียရလဲမလိုတော့ဘူးဆက်လက်အော်လဲပေးပြီးတော့အလုပ်လုပ်เสียမလိုတော့ဘူး table တိဆောက်လိုက်တဲ့အတွက်အားသာချက်က data ကိုအောက်မှာဘလောက်ပဲထပ်တိုးကိုယ့်ရဲ့ data တွေ auto pivot table မှာအလုပ်လုပ်ပေးနိုင်ပါလိမ့်မယ် refresh တော့လုပ်ပေးရမှာပေါ့နော်အဲ့တော့ဒါလေးတစ်ချက်လိုပါတယ်ဒါကြောင့်ဒီနေရာမှာအကြံပေးချင်တာဒီကိုယ့်ရဲ့ data ကိုယ့်ရဲ့မူရင်း data ကို table တိဆောက်ပေးပါ table တိဆောက်တာတော့ရှင်းပါတယ် insert ထဲက table ကိုသုံးလဲရပါတယ်ဒါမှမဟုတ်ရင် keyboard shortcut ကနေ control T ကိုသုံးပြီးတော့လဲ table တိဆောက်လို့ရပါတယ်ဟုတ်ပြီနော်ဒါဒီကြည်ပြတို့ပထမဦးဆုံးမားနေတဲ့အမားလေးတစ်ခုပါဒါလေးကတတိတော့မထားမိဘူးဒါပေမဲ့ report ထုတ်တဲ့အခါမှာအဲ့ဒီ blank ကရှာရတာတော်တော်လေးအခက်တွေ့ပါတယ်တော်တော်လေးခေါင်းစားရပါတယ်တီးတဲ့သူကတော့ပြဿနာမရှိဘူးအခုမှစပြီးတော့မှ pivot table စဖန်တီးတဲ့သူတွေအတွက်ဆိုရင်အဲ့ဒီ error လေးတစ်ခုကလည်းအချိန်အများကြီးပေးရပါတယ်နော်နောက်ထပ်တစ်ခုကနောက်ထပ်တစ်ခုကကြည်ပြတို့ report တွေထုတ်တဲ့အခါမှာ Excel ပေးထားတယ် Excel ကသတ်မှတ်ထားတယ်သူ့ရဲ့ဒီ pivot table ကသတ်မှတ်ထားတဲ့ default ပုံစံကိုပဲအမြဲတမ်းသုံးနေတာလားအမြဲတမ်းသုံးနေတယ်ဆိုရင်တော့ကြည်ပြတို့ကဒီလိုမျိုးလေးပဲဖြစ်မယ်ဥမာ group လေးတွေပေါင်းနေတာတို့เนาะအဲ့တော့
report ထုတ်တဲ့အခါမှာကိုယ့်ရဲ့ report က smart ဖြစ်ဖို့အတွက်ဆိုရင်ဒီ design tab ထဲမှာရှိနေတဲ့ tools တစ်ခုချင်းစီရဲ့အလုပ်လုပ်ပုံ feature တစ်ခုချင်းစီရဲ့အလုပ်လုပ်ပုံတွေကိုတော့ကြည်ပြတို့ကျွမ်းကျင်အောင်လေ့လာထားဖို့လိုပါတယ်ဥပမာကိုယ့်ရဲ့ဒီစာရင်းထဲမှာဒီ accounting ဆိုရင်လေ accounting ရဲ့ total ကြီးကိုမလိုချင်ဘူးaccounting အောက်မှာရှိနေတဲ့တစ်ခုချင်းစီရဲ့စာရင်းလေးတွေကိုပဲကြည့်ချင်တယ် total တွေကိုဖြုတ်ချင်တယ်ဆိုတဲ့အခါမှာ subtotal သုံးရတာတွေ subtotal ကိုအပေါ်တင်တာတွေအောက်ချတာတွေပြီးတော့ရင်ဖြုတ်ချတာမလိုချင်လို့ဖြုတ်ချတာတွေဒါတွေသုံးတတ်ဖို့လိုပါတယ်ပြီးရင်အောက်ဆုံးမှာရှိနေတဲ့အားလုံးရဲ့ total ကိုမလိုချင်တဲ့အခါဆိုရင် grand total တွေကိုဖြုတ်တက်လုပ်တတ်ဖို့လိုပါတယ်နောက်ထပ် report တွေပြတဲ့အခါမှာဒီလိုမျိုးအောက်မှာတန်းစီပြီးလိုချင်တာမျိုးမဟုတ်ဘဲနဲ့ပုံစံလေးတွေပြောင်းချင်တယ်ဆိုရင်တော့ report layout ကိုသုံးတတ်ဖို့လိုပါတယ်နောက်တစ်ခုကတော့ blank row ပါ blank row ကတော့ကိုယ့်ရဲ့ row ကြားတွေထဲမှာ row အလွတ်တွေထပ်ပြီးတော့မှ data တစ်ခုနဲ့တစ်ခုရဲ့ကြားမှာခြားဖို့အတွက် blank row လေးတွေထည့်တတ်ဖို့လည်းလိုပါတယ်ပြီးရင်ဒီမှာ row header တွေ row header တွေ column header တွေrow တွေ column တွေရဲ့ပုံစံတွေ design တွေပြင်တတ်ဖို့လည်းလိုပါတယ် pivot table style ထဲမှာဆိုရင်လည်းကိုယ့်ရဲ့ report ဒီလိုဒီတက်တက်ရရက်လေးရဖို့အတွက်ဆိုရင်ကြည်ပါတော့ဒီလိုမျိုးလေးလည်း report လေးတွေထုတ်တတ်ဖို့လိုပါတယ်ဒါကြောင့်မလို့ဒီနေရာမှာကြံပေးချင်တာက pivot table တိစောက်တဲ့အခါမှာဒီလိုမျိုး report တွေကိုလှပပတေးသေးတက်တက်ဖြစ်ဖို့အတွက်ဆိုရင်ဒီ design tab ထဲမှာရှိနေတဲ့ tools တစ်ခုချင်းစီကိုလည်းကျွမ်းကျင်အောင်လေ့လာထားဖို့လိုပါတယ်ဒီလိုမျိုး pivot table ကိုလုံးဝအခြေခံကနေစပြီးတော့မှကျွမ်းကျင်လေ့လာချင်တယ်ဆိုရင်ကြည်ပါတော့Excel specialized class လေးလည်းရှိတယ် Excel accounting class လေးလည်းရှိပါတယ်ကိုက accounting နယ်ပယ်ကဆိုလို့ရှိရင် accounting class ကိုတက်ပြီးတော့မှလုပ်ငန်းတစ်ခုရဲ့ profit and loss ဆွဲတာတွေပြီးသွားရင် financial statement ဆွဲတာတွေ cash flow ဆွဲတာတွေ stock နဲ့ပတ်သက်ပြီးတော့မှရှင်းလင်းချက်တွေဒီထပ်ပို့ပြီးတော့မှဒီကြားတဲ့သင်ခန်းစာတွေကိုလေ့လာဖို့အတွက်ဆိုရင်တော့ကြည်ပြကိုယ်တိုင်သင်ကြားပေးထားတဲ့ Excel accounting class လေးရှိပါတယ် Excel specialized ကတော့ Excel ကိုအခြေခံကနေစပြီးတော့မှ Office 365 အထိပါတဲ့ formula function ပိုင်းတွေကျွမ်းကျင်အောင် pivot table summarizing လုပ်တဲ့အပိုင်းမှာကျွမ်းကျင်အောင်အဓိကသင်ကြားပေးထားတဲ့သင်ခန်းစာကတော့ Excel specialized class ဖြစ်ပါတယ်ကိုနဲ့တင့်တော်တဲ့သင်တန်းကိုတက်ရောက်ဖို့ကိုနဲ့တင့်တော်တဲ့သင်တန်းကိုရွေးချယ်ပြီးတော့မှတက်ရောက်နိုင်ပါတယ်အဲ့တော့ဒီလိုမျိုးပဲ Excel နဲ့ပတ်သက်တဲ့သင်ခန်းစာတွေအခြားJesus တို့ PowerPoint တို့နဲ့ပတ်သက်တဲ့သင်ခန်းစာတွေကိုလည်းကြည်ပြထပ်ပြီးတော့မှမျှဝေပေးသွားပါဦးမယ်အားလုံးကျေးဇူးတင်ပါတယ်ကိုယ့်အတွက်အဆင်ပြေတယ်ဆိုရင်ဒီသင်ခန်းစာလေးကို sharing လုပ်ပေးသွားပါနော်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်